အလုရှင်အလုသမားအငင်းပွားမှုဖြစ်ပွားနေတဲ့ဟန်ချိုးပါရီတဲကျုပ်စက်ယုံကိုပိတ်သိမ်းလိုက်မယ်ဆိုရင်ကုမ္ပဏီကိုနံပါတ်ဆိုင်ရင်းသွင်းဖို့မြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုကော်မရှင်ကိုတင်ပြသွားမယ်လို့မြို့နယ်ညှိနှိုင်းဖြန့်ပြေးရေးကိုယ်စားလှယ်ကပြောပါတယ်ဟင်းကိုကသတင်းပေးပို့ထားတာပါရှင်တိုင်းနာမြို့နယ်ရွှေလင်းမဆက်မှုဇုံကဟန်ချိုးပိုင်တဲကျုပ်စက်ယုံမှာလက်သမားခွင့်ရရှိဖို့အတွက်လက်သမားတွေကရတတပတ်တပတ်ကြာကြာတောင်းဆိုနေတာပါဒါပေမဲ့လောက်ရှင်ဘက်ကအခုချိန်ထိဘာမှပြင်ဆင်ပေးတာမရှိသေးသလိုစက်ယုံပိတ်ထပ်ပြဖို့အတွက်စူးစမ်းနေတယ်လို့လက်သမားကိုယ်စားလှယ်ကပြောပါတယ်အဲ့ဒီကုမ္ပဏီကရန်ကုန်မြို့မှာအထည်ချုပ်စက်ရုံတောင်းရုံရှိပြီးအခုလိုပြဿနာတွေမဖြစ်ရှင်းမဲ့စက်ရုံပိတ်သိမ်းလိုက်မယ်ဆိုရင်ကုမ္ပဏီကိုနံပါတ်ပြတ်ဆင်းသွင်းဖို့တင်ပြသွားမယ်လို့အလုပ်သမားကိုယ်စားလှယ်ကပြောပါတယ်ဒီပိတ်ပြီးတော့နောက်ထပ်ဒီရုံမှာသွားပြီးတော့ဒီပြည်ရဆက်လုပ်နေလို့ပဲတကယ်ကနောက်ထပ်ဒီရုံမှာဆက်လုပ်နေလို့ပဲကျွန်တော်တို့နေနေရတော့လုံမအားအားဆုံးရှုံနေတာအဲ့တော့ကျွန်တော်တို့ကလည်းပိတ်ဖို့အချိန်တွေကတကယ်ကိုကြုံပြီဆိုရင်ကျွန်တော်တို့ကကျွန်တော်တို့လည်းဟိုရင်းနှီးမြှုပ်နှံမှုကော်မရှင်တွေကိုကျွန်တော်တို့အစိုးရကျွန်တော်တို့ဝန်ကြီးဌာနတို့အကြောင်းကြားပြီးတော့ဒီလူတွေကိုဗလက်လစ်စီးရင်တွေကိုသူ့ရုပ်သွင်းပြရဖို့ကျွန်တော်အခွဲချုပ်နေတယ်ကျွန်တော်တို့ကလုပ်သွားမှာအလုပ်သမားတွေတောင်းဆိုချက်ပေါ်အလုပ်ရှင်ဘက်ကတစုံတရာအရေးယူဆွေးနွေးမှုမရှိခဲ့ရင်ကွန်တမားလေးကောင်ချင်းနဲ့နေပြီးတော့ဒီတက်ရောက်တိုင်ကြားတောက်ဖို့ကိုလည်းအလုပ်သမားတွေကစီစဉ်နေတာပါအလုပ်ရှင်ဘက်ကပေါ့နော်ကျွန်တော်တို့တွေဒီအလုပ်သမားတွေရပိုင်ခွင့်တွေကိုအချိန်ချင်းချိုးဖောက်ခဲ့ပါတယ်ကျွန်တော်တို့ဒီစာချုပ်ထဲကပါတဲ့အတိုင်းတောင်မှသူတို့တွေကလုံးဝကိုဟိုစာချုပ်ဖောက်ပြတဲ့အနေနဲ့ပေါ့နော်ဘယ်ယူမဆိုင်ဘူးသူတို့ညီနိုင်ဖျံမြေရုံမှာကြာတော့လုတ်ပေးမယ်ပြောတယ်ဆက်ရုံနဲ့ကျမတို့အလုတ်ပြန်ဝင်တဲ့အခါမှာအဲ့ဒီစာချုပ်တွေကိုသူတို့တွေကအလေးမထားခဲ့ပါဘူးကျမတို့ဒီမယားမရှင်းဒီတိုင်းပဲကျမတို့တောင်းဆိုมาပါဟိုဘယ်လိုပြောမလဲကျမတို့ခုံသမားလေးရုတ်တက်ဆိုရင်လည်းကျမတို့တက်နိုင်ပါတယ်ပြီးတော့နေပြီးတော့အထိတက်မယ်ဆိုရင်တော့ကျမတို့တက်နိုင်ပါတယ်လူသမားတွေဟာလူသမားသမကကောင်းဆောင်ကိုအလုပ်ပြုတာအလုပ်ရှင်စိတ်ကြိုက်လူသမားတွေရဲ့ကြွေးကြမှုအစစ်တက်မှတ်တာကိုပြဖြတ်ပေးဖို့နဲ့နိုင်ငံသားတွေကရိုင်းပြတာဆက်ဆံပြီးတိုက်ရိုက်အုပ်ချုပ်တာတွေကိုပြင်းရှင်းပေးဖို့အတွက်တောင်းဆိုနေကြတာပါခင်ဗျာကျွန်တော်ဟင်ကိုပါ